Hello everyone, this is Free to Language channel. Free to Language channel にကြိုဆိုပါရစေဗျ။ channel အသစ်ကလေးဖြစ်တာကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့လေ့လာမှတ်သားလို့ရပါတယ်ခင်ဗျ။ဒီနေ့ဗီဒီယိုလေးမှာတော့တကယ်လက်တွေ့အသုံးဝင်တဲ့စကားလုံးတွေကိုအရင်လေ့လာပါမယ်။ Let's go. Let's go. သွားကြစို့ သွားကြစို့Me too. Me too. အတူတူပါပဲအတူတူပါပဲ My God. My God. မြတ်စွာဘုရားမြတ်စွာဘုရား No way. No way. ဘာလို့အမှန်ကိုမသိဘူးဘာလို့အမှန်ကိုမသိဘူးCome on. Come on. လာပါလာစမ်းပါလို့ပြောတာနော် Hold on. Hold on. ကင်ထားကင်ထား I agree. I agree. သဘောတူပါတယ်သဘောတူပါတယ် I decline. I decline. ငါသဘောမတူဘူးငါသဘောမတူဘူး Getting hurt. Getting hurt. ထိချက်ကနားတယ်ကွာထိချက်ကနားတယ်ကွာ Have courage. Have courage. တရားနဲ့သာဖြေပါတရားနဲ့သာဖြေပါ What a pity. What a pity. တနာပါတယ်တနာပါတယ် Not bad. Not bad. မဆိုးပါဘူးမဆိုးပါဘူး Not yet. Not yet. မပြီးသေးဘူးမပြီးသေးဘူး See you. See you. နောက်မှတွေ့ကြတာပေါ့နောက်မှတွေ့ကြတာပေါ့ Most please. Most please. ကြိုက်သွားပြီကြိုက်သွားပြီ About when. About when. ဘယ်တော့လဲဘယ်တော့လဲ All set. All set. အလုံးအစင်သင်ဖြစ်ပြီလားအလုံးအစင်သင်ဖြစ်ပြီလား Any clues? Any clues? ဘာတဲလွန်စာရှိလဲဘာတဲလွန်စာရှိလဲ Any discount? Any discount? ဈေးလျှော့ပါအောင်ဈေးလျှော့ပါအောင် Any seat? Any seat? ထိုင်ခုံလို့ရှိလားထိုင်ခုံလို့ရှိသေးလားဒီလိုပြောတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးတွေမှာဆက်လက်စောင့်ကြည့်လေ့လာဖို့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ